မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108FM Podcast တို့မှာနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှနာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။ဇူလိုင်လ17ရက်ကြာသပတေးနေ့မနက်ဖြန်မြစီမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေစတင်ထုတ်လွှင့်နေပါပြီ။ကျမတော့ရွှေနွယ်ပါ။ဒီကနေ့မှာတော့နောင်ချိုမြို့မှာစစ်ကောင်စီနဲ့ဆက်ဆက်တဲ့နေရည်တွေကို TNL ချိတ်ပိတ်လိုက်တဲ့သတင်းနဲ့အတူထိုင်းနိုင်ငံကို MOU နဲ့ဆောက်လုပ်ရေးလှုပ်သားစစ်လွတ်မှုရာရည်ဆိုင်လိုက်တဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေနဲ့ပြည်တွင်းသတင်းပေးပို့ချက်တို့ကိုလည်းဆက်လက်ထုတ်လွှင့်သွားမှာပါ။ဒါအပြင်အပတ်စဉ်အစီအစဉ်ပတ်မှာတော့မျိုးခေါ်တဲ့အမှုပညာကဏ္ဍကိုလည်းတင်ဆက်သွားမှာဖြစ်ပါတယ်။အခုကတော့ပြမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါ။ကိုဆိုင်ခန့်နဲ့အတူတင်ဆက်ပေးပါမယ်ရှင်။နောက်ဆုံးရပြည်ရင်တဲ့နေကိုနားဆင်ကြပါမယ်။တန်းမြူသားလွတ်မြောက်ရေးတပ်မတော် TNL နဲ့ပူးပေါင်းတပ်တွေထိန်းချုပ်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့မှာစစ်ကောင်စီနဲ့ဆက်ဆက်တဲ့နေအိမ်25လုံးကျော်ကို TNL ကချိတ်ပိတ်ထားတယ်လို့သတင်းရရှိပါရတယ်။နောင်ချိုမြို့ပေါ်မှာရှိတဲ့စစ်ကောင်စီနဲ့ဆက်ဆက်တဲ့စစ်တပ်အရာရှိနေအိမ်တွေရဲအရာရှိနေအိမ်တွေနဲ့ပြည်သူစစ်တပ်ဖွဲ့နေအိမ်တွေကို TNL ကဝန်ရောက်ရှာဖွေပြီးခံလုံတဲ့တပ်တွေတွေ့ရှိတဲ့နေအိမ်တွေမှာအနီရောင်ကျူးတွေနဲ့ချိတ်ပိတ်လိုက်တာလို့မြို့ခံမြို့သမီးတို့ကမျက်စိမှကိုပြောပါရတယ်။ပြည်သူတွေကိုတနက်နယ်လိုက်ပစ်နေတဲ့အဖွဲ့အိမ်တွေပါတယ်။စာရွက်စာရက်တွေလက်နက်တွေစစ်တပ်ဝစ်စုံတွေတွေ့တဲ့အိမ်တွေကိုအဓိကလိုက်ပိတ်တာကျမတို့ရဲ့ကွာမှာလည်းနေအိမ်10လုံးလောက်ပိတ်ခံရတယ်လို့သတင်းရင်းမြစ်ကပြောပါတယ်။စစ်ကောင်စီနဲ့ဆက်ဆက်တဲ့နေအိမ်တွေအပြင်စစ်ကောင်စီဌာနဆိုင်ရာရုံးတွေနဲ့ရက်ကွက်ရုံတွေမှာလည်းတာဝန်မှအပမဝင်ရတွေ့ရှိပါကအေးအေးယူမယ်လို့စာသားနဲ့ TNL ကချိတ်ပိတ်ထားပါတယ်။တော်လိုင်းတပ်ဖွဲ့ဝင်တွေတည်နေရာတွေကိုစစ်ကောင်စီတပ်ထံသတင်းပေးပို့နေတဲ့တပ်တွေတွေတွေ့ရှိတာကြောင့်စစ်မှုထမ်းအောင်တွေနဲ့ဆက်ဆက်သူတွေလည်းဖမ်းဆီးခံနေရတယ်လို့မြို့ခံတွေကဆိုပါတယ်။စစ်ကောင်စီသတင်းပေးလို့ယူဆသူတွေနဲ့မြို့တွင်းဖောက်ထွင်းခွေယူနေသူတွေအပါအဝင်စုစုပေါင်းအယောက်60လောက်ကိုလည်း TNL ရဲ့နောင်ချိုရဲဌာနကဖမ်းဆီးထားတယ်လို့သတင်းရရှိပါတယ်။ဆက်နာသိမှုနောက်မှာစစ်ကောင်စီသတင်းပေးသူတွေကြောင့်နောင်ချိုမြို့မှာရှိတဲ့အာဏာပိဆိုင်ရေးလှုပ်ရှားမှုမှာပါဝင်နေတဲ့စီဒီအမ်ဝန်ထမ်း10ဦးကျော်ဖမ်းဆီးခံရပြီးစီရီယံဝန်ထမ်းများပြလက်တင်းဆောင်နေကြပါရယ်။နောင်ချိုမြို့ပေါ်မှာ TNL ကအုပ်ချုပ်ရေးလှုပ်ဆောင်နိုင်မှုပြင်ဆင်နေပြီးစစ်လက်နက်အကျဉ်းချက်တွေနဲ့မိုင်းနှင်ရှင်းလင်းရေးကိုလှုပ်ဆောင်သွားမယ်လို့ TNL ကမြို့ခံတွေကိုအသိပေးထားပါရယ်။တိုက်ပွဲတွေအတွက်မှာနောင်ချိုမြို့ခံတွေဟာနှီးစက်ရကြေးရွာတွေကိုတင်းဆောင်ခုလုံခဲ့ကြပြီးလက်တလုံးမှာတော့လူရည်ရဲ10ရာခိုင်နှုန်းလောက်ပြန်လည်ဝင်ရောက်လာပြီလို့သိရပါရယ်။ဇူလိုင်လ10ရက်နေ့မှာဟင်းသီးဟင်းရွက်ရောင်းဝယ်မှုတွေရှိလာပြီးမျိုးပေါ်မှာရှိတဲ့ဈေးဆိုင်ကန်တချို့ပြန်လည်ဖွင့်လက်က MPD ဖုန်းလိုင်းတွေပြန်လည်အသုံးပြုလာနိုင်တယ်လို့သိရပါတယ်။နောင်ချိုမြို့နေမှာရှိတဲ့နောက်ဆုံးလက်ကျန်တက်စခန်းဖြစ်တဲ့မြို့တောင်ပန်းနှမိုင်ခန့်အကွာကအမှတ်606ဒုံးတက်ရင်ဌာနချုပ်ကို TNL နဲ့တော်လိုင်းပူပေါင်းတပ်ဖွဲ့တွေကဇူလိုင်လ10ရက်နေ့မနက်အစောပိုင်းမှာတင်ပိုက်လိုင်းနိုင်ပြီးမြို့ကိုအလုံးစုံထိန်းချုပ်ထားနိုင်တာဖြစ်ပါတယ်။2029စစ်စင်ဒုတိယလိုင်းမှာ TNL နဲ့ပူပေါင်းတပ်ဖွဲ့တွေကကြောင်မဲနောင်ချိုမိုးမိတ်နဲ့မိုးကုံမြို့တို့ကိုထိုးစစ်ဆင်တိုက်ခိုက်နေရနောင်ချိုမြို့ကတင်ပိုက်ခံရတဲ့ပထမဆုံးမြို့ဖြစ်လာပါတယ်။စစ်ကောင်စီကနောင်ချိုမြို့ကိုလက်လွတ်လိုက်ရတာကြောင့်ကြောင်မဲမြို့မှာကျန်းရှိနေတဲ့စစ်စင်ရေးကိုကဲမှုဌာနချုပ်အမတ်တင်နဲ့ချင်းလင်းတရင်အမှတ်9တုံညာတင်နဲ့9တုံညာနှစ်တို့ကိုလည်းပိတ်ဆို့ခံလိုက်ရပြီးဖြစ်ပါတယ်။ဒါအပြင်ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့နဲ့မန္တလေးတိုင်းမိုးကုံမြို့တို့မှာလည်း TNL နဲ့ပူးပေါင်းတပ်တွေဆက်လက်ထိုးစစ်ဆင်နေပြီးမိုးမိတ်မှာရှိတဲ့တရက်တော်မိုင်းနိုင်6တပ်စခန်းနဲ့မိုးကုံမှာရှိတဲ့မိုင်းနိုင်9နဲ့ရောမှုတပ်စခန်းတို့ကိုဇူလိုင်လ9ရက်နေ့မှာတင်ပတ်ရရှိထားတယ်လို့ TNL ကထုတ်ပြန်ထားပါတယ်ရှင်။မြန်မာနိုင်ငံမှာရွေးကောက်ပွဲကျင်းပနိုင်ရေးလမ်းဖွင့်ပေးတဲ့အနေနဲ့ဂျားဖြတ်အစိုးရအဖွဲ့အစည်းတစ်ခုဖွဲ့စည်းပြီးဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုအာဏာဆွန့်လွတ်ဖို့နှားချပေးရေးတမရဟောင်းဦးသိန်းစိန်ကိုတရုတ်နိုင်ငံခြားရေးဝန်ကြီးဝန်ကြီးကပြီးခဲ့တဲ့ဇွန်လကုန်မှာတိုက်တွန်းခဲ့တဲ့အကြောင်းစင်ကာပူခြေဆိုင် Channel New Asia သတင်းမှာဖော်ပြပါရတယ်။
အရင်စစ်ဆိုးရခေဝင်းကြီးချုပ်ဟောင်းလည်းဖြစ်2010ခုနှစ်အရသာတပိုင်းဆိုးရခေမှာတမရလုပ်ခဲ့တဲ့ဗိုလ်ချုပ်ကြီးဟောင်းဦးသိန်းစိန်ဟာညဉ့်ညန်းစွာအသူရှင်တွဲနေထိုင်ရေးမူကြီး9ရက်ချမှတ်ခဲ့တဲ့နှစ်90ပြည့်အထိမ်းအမှတ်အခမ်းအနားတက်ရောက်ဖို့ဇွန်လကုန်ကတရုတ်နိုင်ငံကိုတွားရောက်ခဲ့ပါတယ်။ခီးစဉ်အတွင်းအခမ်းအနားအစီအစဉ်ပြင်ပမှာတရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီနဲ့တွေ့ဆုံတဲ့အကြောင်းနိုင်ငံဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုရင်းနှီးနှီးဆွေးနွေးကြတဲ့အကြောင်းတရားဝင်သတင်းတွေမှာဖော်ပြပါရယ်။ဦးသိန်းစိန်တရုတ်နိုင်ငံသွားရောက်တဲ့အချိန်ဟာဇန်နဝါရီလတရုတ်နိုင်ငံကဂျာဝင်ဆစ်ဆက်ပေးတဲ့အပြစ်အခက်ရက်စဲရေးပြက်ပြက်ပြီးနယ်စပ်နဲ့နီးစပ်တဲ့နေရာတွေမှာတန်းသာလက်နက်ကင်အဖွဲ့တွေရဲ့ထိုးစစ်ကိုမြန်မာစစ်တပ်ကအပြင်းထန်ခုခံနေရတဲ့တိုက်ပွဲတွေပြင်းထန်နေတဲ့အချိန်ဖြစ်ပါရယ်။ဦးသိန်းစိန်ရဲ့ခီးစဉ်နဲ့ပတ်သက်လို့ဝေဖန်သုံးသပ်ချက်တွေလည်းအမျိုးမျိုးထွက်ပေါ်ခဲ့ပါရယ်။ဇွန်လဇန်မှာတော့မြန်မာစစ်ကောင်စီဒူကောင်းဆောင်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းတရုတ်ဦးဆောင်ဖွဲ့စည်းထားတဲ့ရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့ရဲ့အစိမ်းအောင်ဖွံ့ဖြိုးတိုးတက်ရေးဖိုရမ်ကိုတက်ရောက်ဖို့တရုတ်နိုင်ငံကိုတွားရောက်ခဲ့ပါတယ်။တရုတ်နိုင်ငံဟာမြန်မာစစ်တပ်ကိုထောက်ခံအားပေးတဲ့မူကိုပြောင်းလဲမှာမဟုတ်ဘဲဗိုလ်ချုပ်ကင်တဲ့အစိုးရတရက်အာဏာဆွဲကင်ဖို့ကိုလိုလားတဲ့အကြောင်းဒါပေမဲ့လည်းလက်ရှိအခြေအနေကနေပြုပြင်ပြောင်းလဲရေးကိုတွန်းအားပေးနေတဲ့အကြောင်း Channel New Asia မှာစောင်းပါရှင်ကတရုတ်နိုင်ငံနဲ့နီးစပ်တဲ့သတင်းမြစ်တွေကိုကိုးကားပြီးရေးသားထားပါရခင်ဗျာ။ရန်ကုန်တိုင်းတကုံမြို့သစ်စိတ်ကမ်းမြို့နယ်အတွင်းစီတဲ့ရင်တွေကိုခေဆော်ရကနေပောက်ကွဲမှုဖြစ်ပွားပြီးအမျိုးသားတဦးသေဆုံးတယ်လို့သတင်းရရှိပါရတယ်။တကုံမြို့သစ်စိတ်ကမ်းမြို့နယ်89ရက်ကပကိုးမြက်လမ်းပေါ်မှာရှိတဲ့ကားဝက်ရှော့မှာစီတဲ့ရင်ကိုပြုပြင်နေစဉ်ဇူလိုင်လ10ရက်နေ့မွန်းလယ်တနားရီခွဲလောက်ကပောက်ကွဲမှုဖြစ်ပွားခဲ့တာပါ။ကျောက်ဆက်တိုက်ခေဆိုရင်လည်းစီပေါစာကားပောက်ကွဲတာပါပေါစာထဲမှာလည်းစီးငွင်ရှိတဲ့အခါပေ40ပေါစာကြီးတစ်ခုလုံးပွင့်ထွက်သွားတယ်လို့တွားရကူညီခဲ့တဲ့ Fiber Taxi လူမှုကွန်ရက်အတင်တာဝန်ရှိသူကပြောပါရယ်စီတန်ရပောက်ကွဲမှုကြောင့်အလုံသမားမျိုးသားတအူနေရာမှာတင်ဆောင်ခဲ့ပြီးတန်တအူကတော့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါရယ်တင်ဆောင်ခဲ့တဲ့မျိုးသားရုပ်လောင်းကိုရှင်သန်ရေးလူမှုကွန်ရက်အတင်ကစံပြစီယုံကြီးကိုပို့ဆောင်ခဲ့တယ်လို့သိရပါရယ်စီတန်ရပောက်ကွဲမှုဖြစ်ပွားတဲ့နေရာကိုဒုက္ခမျိုးသစ်စိတ်ကမ်းမျိုးနယ်မိသက်စခန်းကမိငိမ့်တဲ့ရင်တစင်းအမြုံနဲ့မိငိမ့်တဲ့ရင်တစင်းရေတဲ့ရင်တစီးလို့နဲ့တွားရောက်ခဲ့ဆဲခဲ့တယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါရယ်ရှင်မန္တလေးတိုင်းမတရားမြို့နယ်အရှိချမ်းမှာရှိတဲ့အုတ်ဖို့ရွာတစ်ကြီးရွာကိုတိုက်ပွဲဖြစ်နေတာမရှိပဲစစ်ကောင်စီတပ်ကလေကြောင်းကနေနှစ်ကြိမ်ဘုံးကျဲတိုက်ခိုက်ခဲ့ရမှာအသက်9နှစ်အရွယ်ကလေးငယ်တဦးသေဆုံးပြီးအရသာတချို့ထိခိုက်ဒဏ်ရာရရှိခဲ့ကြောင်း Wallet Information Network အဖွဲ့ထံကနေသိရပါတယ်ဇွန်လ9ရက်မနက်7:55မိနစ်လောက်မှာတစ်ကြိမ်မိုးလယ်7:39မိနစ်လောက်မှာတစ်ကြိမ်ပစ်ခတ်ခဲ့ရမှာကလေးငယ်တဦးသေဆုံးခဲ့ပြီးအရသာထိခိုက်မှုတွေလည်းရှိတယ်လို့Wallet Information Network အဖွဲ့တာဝန်ရှိသူကပြောပါတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွင်နေအိမ်နှလုံးလဲပျက်စီးခဲ့ရတယ်လို့သိရပါတယ်ဒေသကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲပြင်းထန်နေတဲ့မတရားမျိုးနယ်တွင်စစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်တာလက်နက်ကြီးပစ်ခတ်တာတွေဇက်တိုက်ပြုလုပ်နေတယ်လို့ဒေသတွင်းသတင်းရင်းမြစ်တွေကပြောပါတယ်ဇွန်လ10ရက်မနက်ပိုင်းကလည်းစစ်ကောင်စီတပ်ကမတရားမျိုးတွေကနေအတွဲလိုက်ဒုံးနေနဲ့မြို့မြောက်ဖက်ကိုပြစ်ခတ်ခဲ့ပြီးထိခိုက်မှုအခြေအနေကိုမသိရသေးကြောင်း Wallet Information Network အဖွဲ့ကဆိုပါတယ်ပြီးခဲ့တဲ့ဇွန်လ9ရက်နေ့ညနေ 9:00 ခွဲလောက်မှာတန်ငါတောင်ရွာကနေပြစ်ခတ်တဲ့လက်နက်ကြီးကြီးဟာမတရားဆယ်တော်ကားလမ်းအနီးမှာရှိတဲ့ကင်းကျေးရွာအတွင်းကထောင်ပြစ်ဖျားနီးကြောက်ပောက်ကွဲခဲ့ကအရသာတူတေဆုံးပြီး၃ဦးအပြင်ထန်ထန်ရခဲ့ပါသေးတယ်ခင်ဗျာရန်ကုန်တိုင်းတောင်မွေမြို့နယ်မှာဝမ်းပြက်ဝမ်းလျှော်ရောဂါဖြစ်ပွားသူ၁၀ဦးကျော်ဆစ်ဆီးတွေ့ရှိပြီးတဲ့နောက်လမ်းမင်းစည်းဆိုင်တွေကိုဇွန်လ10ရက်နေ့ကစတင်ကတပတ်ပိတ်ခိုင်းထားတယ်လို့ဒေသတွင်းသတင်းမြစ်တွေကမျိုးစိမကိုပြောပါရတယ်။တောင်မွေမြို့နယ်ကကာကြီးရက်ွက်နဲ့ကားငယ်ရက်ွက်မှာရှိတဲ့အမက3မူလာတန်းကျောင်းမှာဝမ်းပြက်ဝမ်းလျှော်ရောဂါစတွေ့လာပါလို့သတင်းမြစ်ကဆိုပါရတယ်။တောင်မွေမြို့နယ်ဟာရက်ွက်အခု20ရှိပြီးလူဦးရေထူထပ်တဲ့အပြင်လမ်းမင်းစည်းဆိုင်တွေနဲ့စီကားနေတဲ့မြို့နယ်ဖြစ်ပါရတယ်။မြစီမကစုံစမ်းသိရှိထားတဲ့ချက်လက်တွေအရဇူလိုင်လ10ရက်နေ့အထိတာမွေမြို့နယ်အတွင်းမှာဝမ်းပြဝမ်းလျှော်ဖြစ်ပွားနေသူ12ဦးရှိပြီးသူတို့ကိုမြို့နယ်ကျန်းမာရေးဌာနကစေကူတာပေးနေတယ်လို့သိရပါဗျ။တာမွေမြို့နယ်မှာဝမ်းရောဂါဖြစ်ပွားနေသူတွေတွေ့ရှိပြီးတဲ့နောက်ဇူလိုင်လ10ရက်နေ့မနက်ပိုင်းကစတင်ကရက်ွက်တွေအတွင်းလမ်းဘေးဆေးတဲ့တွေတပတ်ဆေးမရောကြဖို့ကျန်းမာရေးဌာနကကားတွေနဲ့လှည့်လည်ကြီးညာသွားတယ်လို့သိရပါဗျ။ဒါအပြင်ဇူလိုင်လ9ရက်နေ့ညနေပိုင်းကစတင်ကမြို့နယ်အတွင်းမှာရှိတဲ့ရေကန်တွေအတွင်း
ချင်းရင်ပေါက်ဖွားမှုတွေမရှိစေဖို့စေခတ်တာဝန်ယောဂါကာကွယ်စေလိုက်လံဝင်းဝါတာတွေကိုဂျမိုင်းဌာနနဲ့မြို့နယ်အုပ်ချုပ်မှုတာဝန်ရှိသူတွေကလှုပ်ဆောင်နေတယ်လို့သိရပါတယ်။ရန်ကုန်တိုင်းမှာဇူလိုင်လ9ရက်နေ့တရက်ထဲအတွင်းဝမ်ပြန့်ဝမ်လျှော်ယောဂါကြောင့်ဆေးရုံတန်ရာကုသနေရသူလူနာသစ်64ဦးရှိခဲ့ပြီးအဲဒီထက်က9ဦးကပြင်းထန်ဝမ်ပြန့်ဝမ်လျှော်ယောဂါဖြစ်ပွားသူလူနာတွေဖြစ်တယ်လို့စစ်ကောင်စီရဲ့ဂျမိုင်းဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်။နောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေဘက်ကနားဆင်ကြားမှာပါရှငအာဖဂန်နစ္စတန်နိုင်ငံတွေမှာဘာသာရေးဥပဒေကိုအာဏာတည်စေရမှာတာလီဘန်အစိုးရရဲ့ကျင့်ဝတ်ထိန်းသိမ်းရေးတပ်ဖွဲ့ကပုံမှန်ကြီးမားတဲ့ခန်းကဏ္ဍတစ်ခုကနေပါဝင်လိမ့်မယ်ဆိုပြီးဇော်လိုင်လ9ရက်နေ့မနေ့ကထုတ်ပြန်တဲ့ကုလသမဂ္ဂအစည်းအဝေးခန်းစာတရက်ရသိရပါတယ်။ဒါဟာအာဖဂန်မှာအကြောက်တရားအခြေအနေတရက်ကိုတာလီဘန်တွေကဖန်တီးနေတာဖြစ်တယ်လို့ကုလအစည်းအဝေးခန်းစာကဆွဆွဲပါတယ်။တာလီဘန်တို့ရဲ့အကျင့်သီလကောင်ပြန်ပွားရေးနဲ့ဒူးစရိုက်တားဆီးရေးဝန်ကြီးဌာနဟာမျိုးသမီးတွေပေါ်ခွဲခြားဆက်ဆံတဲ့မမျှတတဲ့တယောက်မှုနဲ့အတူလူအခွင့်အရေးနဲ့အခြေခံလွတ်လပ်ခွင့်တွေရရှိခံစားမှုအပေါ်မှာအပြတ်တဘောတယောက်မှုအကျိုးဆက်တွေရှိစေခဲ့တယ်လို့အာဖဂန်နစ္စတန်ဆိုင်ရာကုလအထောက်အကူပြုမစ်ရှင် UNAMA ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ဒါပေမဲ့ကုလအစည်းအဝေးခန်းစာမှာတာလီဘန်အာဏာပိုင်တွေရဲ့တုံ့ပြန်ချက်တရက်ဖော်ပြပါဝင်ပြီးအဲ့ဒါကတော့ဒုစရိုက်တားဆီးရေးဝန်ကြီးဌာနဟာပုံမှန်ကြီးမားတဲ့အခန်းကဏ္ဍကနေပါဝင်လှုပ်ဆောင်ထားတယ်ဆိုပြီးတာလီဘန်တွေကပြောထားတာဖြစ်ပါတယ်။အာဖဂန်နစ္စတန်မှာ2021ခုနှစ်ကတာလီဘန်တို့အာဏာပြန်ရပြီးနောက်ပိုင်းအကျင့်သီလကောင်ပြန်ပွားရေးနဲ့ဒုစရိုက်တားဆီးရေးဝန်ကြီးဌာနဟာအစ္စလမ်ဘာသာရဲ့တင်းကျပ်တဲ့အမြင်ကိုအကောင့်ထဲဖော်ဆောင်ခဲ့ပြီးအဲ့ဒီနောက်ပိုင်းမှာအဆိုပါတင်းကျပ်တဲ့အယူဆအမြင်ဟာအာဖဂန်မှာပုံမှန်တိုးမြင့်လွှမ်းမိုးခဲ့ပါတယ်။တာလီဘန်တို့ရဲ့ကျင့်ဝတ်ထိန်းသိမ်းပြုပြင်ရေးတပ်ဖွဲ့ဟာနိုင်ငံမှာတေဂီတာဖွင့်လာပြီးအစ္စလမ်ထုံးတမ်းအစီအလာနဲ့မကိုက်ညီဘူးလို့ယူဆတဲ့လုပ်ရည်တွေကိုတားမြစ်ပိတ်ပင်တဲ့ညွှန်ကြားချက်တွေနဲ့အမျိုးသမီးတွေကိုဘေးဖယ်ထုတ်ထားတဲ့အမိန့်ပြန်တမ်းတွေကိုမလိုက်နာဘဲချိုးဖောက်တဲ့အာဖဂန်နစ္စတန်နိုင်ငံသားတွေကိုစူပူကျိမ်းပေါင်းဖမ်းဆီးပြစ်ဒဏ်ချမှတ်နိုင်တဲ့လုပ်ပိုင်ခွင့်အာဏာအနှီးခံထားရပါတယ်။တာလီဘန်တို့ရဲ့အကျင့်သီလကောင်ပြန်ပွားရေးနဲ့ဒုစရိုက်တားဆီးရေးဝန်ကြီးဌာနကအာဖဂန်တွေရဲ့ပုဂ္ဂလိကကိုယ်ပိုင်ဘဝတွေပေါ်ထိပါမှုတွေရှိတာဥပဒေဆိုင်ရာလုပ်ပိုင်ခွင့်တွေနဲ့ပတ်သက်လို့ရေးရရမရှိဘဲလူတို့လိုအနက်ကောက်နိုင်တာအပြင်မစင်မကျင်ပြစ်ဒဏ်တွေချမှတ်တာတွေရှိတဲ့အတွက်အာဖဂန်မှာအကြောက်တရားနဲ့ချင်းချောက်မှုအခြေအနေတရက်ရှိနေခဲ့တယ်လို့ကုလစီရင်ခန်းစာကပြောပါတယ်ဒါပေမဲ့တာလီဘန်အာဏာပိုင်တွေရဲ့ရေးသားတုံ့ပြန်မှုရတော့သူတို့ရဲ့ဒုစရိုက်တားဆီးဝန်ကြီးဌာနဟာပြည်သူဘဝတွေရဲ့နေပယ်အားလုံးမှာတိုက်ခိုက်မှုတွေကနေရှောင်လွှဲစေနိုင်အောင်နဲ့အကျိုးတရားတွေအားပေးဖို့စူးစိုက်နှိမ့်ညွတ်ထားတယ်လို့ဆိုပါတယ်။ကုလစင်ခန်းစာကတော့အာဖဂန်မှာလွန်ခဲ့တဲ့3နှစ်အကြာကတာလီဘန်တွေအာဏာပြန်ရသွားချိန်နဲ့အခုနှစ်မတ်လအကြာကာလမှာဒုစရိုက်တားဆီးဝန်ကြီးဌာနရဲ့လုပ်ကိုင်မှုတွေကိုမှတ်တမ်းတင်ထားပါတယ်။တာလီဘန်ဆိုရဟာမျိုးသားအဖော်မပါပဲအမျိုးသမီးတွေခရီးသွားလာတာပေါ်တာမြင့်ချက်ထုတ်ခဲ့တယ်လို့အမျိုးသမီးတွေနဲ့ပတ်သက်လို့ဝန်စားစီရင်မှုဆိုင်ရာတင်းကျပ်တဲ့ရှေးဥဆွဲစည်းမျဉ်းတစ်ခုကိုလည်းပြဋ္ဌာန်းခဲ့တာအပြင်နိုင်ငံမှာအမျိုးသမီးတွေကိုအများပြည်သူပန်းချံတွေတောလာခွင့်ပိတ်တာနဲ့အမျိုးသမီးတွေဦးစီးလုပ်ကိုင်တဲ့လုပ်ငန်းတွေကိုပိတ်ဆိုင်တာတွေကိုလှုပ်ဆောင်ခဲ့လို့ကုလအစည်းအဝေးခန်းစာကပြောပါတယ်ဒါပြင်အာဖဂန်မှာအမျိုးသားတွေနဲ့အမျိုးသမီးတွေကြားထွေးရောရှက်တင်မှုကိုရှော့ချမဲ့အစီအမံတွေမိတ်ဆက်ခဲ့တယ်လို့အမျိုးသားတွေကိုလည်းအနောက်တိုင်းစတိုင်ဇပင်ပုံစံတွေညှက်မပေးဖို့စံတဆိုင်တွေကိုညွှန်ကြားခဲ့ကတေဂီတာဖွင့်တဲ့လူတွေကိုလည်းဖမ်းဆီးတာတွေကိုရှိခဲ့တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်ရှင်နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်ရင်းသတင်းပေးပို့ချက်ကိုထုတ်လွှင့်သွားမှာပါမြစီမဝန်တော်သူမတ်ရွှေကြည်ကပေးပို့တင်ဆက်ထားပါတယ်ရှင် MOU စနစ်နဲ့ထိုင်းနိုင်ငံကစောက်လုပ်ရေးလုပ်ငန်းခွင်တွေစီမြန်မာလူသားတွေဆေးလွတ်နိုင်ရေးတင်ပြလာတဲ့အလုပ်ခေါ်စာတွေကိုယာယီအဆိုင်ထားမယ်လို့အလုပ်သမားဝင်ကြီးဌာနကအတည်ပြုလာပါတယ်
အလုတ်ခေါ်ဆောင်မှာပါရှိတဲ့လုပ်ငန်းခွင်နဲ့အလုတ်သမားတွေအမှန်တကယ်အလုတ်ကင်ရတဲ့လုပ်ငန်းခွင်မှန်ကန်မှုမရှိခြင်းလုပ်ငန်းခွင်ကိုရောက်ရှိပြီးအလုတ်မပေးနိုင်ခြင်းလုပ်ငန်းခွင်မှာအလုတ်သမားပြဿနာတွေဖြစ်ပေါ်နေတာတွေကြောင့်ရပ်ဆိုင်းလိုက်ရတာလို့ဆိုပါတယ်ဇူလိုင်လ၄ရက်နေ့ကနေစတင်ပြီးအလုတ်ခေါ်ဆောင်တွေယာယီရပ်ဆိုင်းထားပြီးခွင့်ပြုထားပြီးသားအလုတ်ခေါ်ဆောင်တွေကိုတော့ဆေးလွတ်ခွင့်ပြုထားပါတယ်အခုဇူလိုင်လစံပိုင်းကထိုင်းနိုင်ငံချွန်ဘူရီခရိုင်စီရချာမြို့နယ်မှာရှိတဲ့စောက်လူရေးလုပ်ငန်းခွင်တစ်ခုမှာမြန်မာ MOU အလုပ်သမားအယောက်130လောက်ဟာလောက်ခလစာမရရှိတာကြောင့်စာဝတ်နေရေးအခက်အခဲဖြစ်နေတယ်လို့အလုပ်သမားရဲ့ကူညီပေးနေသူတွေကပြောပါတယ်။တနည်းကျော်အလုပ်လုပ်ကင်လာတဲ့အလုပ်သမားတွေကိုရခင်ကစောက်လူရေးလုပ်ငန်းခွင်မှာအလုပ်ရှင်ဖြစ်သူဘက်ကလောကပုံမှန်ရှင်းပြတာရှိပေမယ့်ပြီးခဲ့တဲ့ဇွန်လ1ရက်နေ့ကနေစကလက်ရှိချိန်ထိလောကမရှင်းပြတာကြောင့်စာဝတ်နေရေးအခက်အခဲကြုံတွေ့နေရတာဖြစ်တယ်လို့သိရပါတယ်။လောအားကမရရှိသေးတဲ့မြန်မာရွှေပြောင်းအလုပ်သမား130ဦးရဲ့လုခလာစာရီမှာတဦးကိုဗန့်ငွေ 16,000 နှုန်းနဲ့ရရှိမှာဖြစ်တယ်လို့သိရပါတယ်။အလုပ်သမားတွေဟာလုပ်ငန်းခွင်အတွင်းအလုပ်လုပ်စဉ်မှာလည်းအလုပ်သမားခွင်ရအပြေအဝမရရှိပဲနှစ်စဉ်အလုပ်ပိတ်ရက်အပြေအဝမရတာအလုပ်နှားရက်တွေဆင်းတဲ့အခါလုခနှစ်ဆမရရှိတာနဲ့အလုတ်ချိန်နောက်ကျမှပြန်ရတာစတာတွေကြုံတွေ့နေရတယ်လို့သိရပါတယ်။အခုနောက်ပိုင်းထိုင်းနိုင်ငံကိုနှစ်နိုင်ငံသဘောတူစာချုပ် MOU စနစ်နဲ့လာရောက်ကြတဲ့အလုတ်သမားအများစုမှာအခုလိုလုခလာစာပြဿနာတွေလုပ်ငန်းခွင်နဲ့အလုတ်စာချုပ်ထက်ကအလုတ်တို့မတူညီတဲ့ပြဿနာတွေများစွာကြုံတွေ့နေရတယ်လို့မြန်မာအလုတ်သမားရဲ့ကူညီဆောင်ရှောက်ရေးအဖွဲ့တွေထံကနေသိရပါတယ်။ပြည်ပအကျိုးဆောင်လိုင်စင်ရကုမ္ပဏီတွေအနေနဲ့လက်ရှိမှာထိုင်း၊စင်ကာပူ၊ဂျပန်အစရှိတဲ့ပြပလုတ်သားလိုအပ်ချက်များတဲ့နိုင်ငံတွေကိုမြန်မာလုတ်သားတွေကိုအများဆုံးစေလွှတ်နေတာပါ Safe Migration ကထုတ်ပြန်ထားတဲ့ဇွန်လ9ရက်နေ့ထိစီးရင်တွေရပြပအလုတ်ကိုင်းအကျိုးဆောင်လိုင်စင်ရအေဂျင်စီ965ခုထိရှိနေပါတယ်ထိုင်းနိုင်ငံမှာတော့တရားဝင်မြန်မာရွှေပြောင်းလုတ်သား4သန်းခန့်ရှိပြီးအဲ့ဒီထဲမှာ MOU လုတ်သား15သန်းခန့်ရှိတယ်လို့ထိုင်းဆိုရရဲ့2024ခုနှစ်ဧပြီလထိထုတ်ပြန်ချက်တွေရသိရပါတယ်ကချင်ပြည်နယ်မြစ်ကြီးနားစွန်ပရာဘုံပူတာအိုကားလမ်းမှာရေကြီးရေရှမ်းမှုနဲ့မြေပြိုမှုတွေကြောင့်လမ်းတံတားတွေပျက်စီးနေပြီးကားတွေသွားမရတဲ့အတွက်ကုန်သွယ်မှုရပ်ဆိုင်နေတယ်လို့ဒေသခံတွေကဇူလိုင်လ9ရက်နေ့မှာပြောပါတယ်။မြစ်ကြီးနားပူတာအိုကားလမ်းတစ်လျှောက်မြေပြိုတာနဲ့တံတားကျတာတွေရှိပြီးကုန်ပစ္စည်းတွေထပ်မဝင်တော့တာကြောင့်ပူတာအိုမြို့မှာကုန်စည်နှုန်းတွေပြန်တက်လာတယ်လို့ဒေသခံတို့ကပြောပါတယ်။မြစ်ကြီးနားပူတာအိုလမ်းပိုင်းမှာမတ်လ9ရက်ကစပြီးတိုက်ပွဲတွေပြင်းထန်လာတဲ့နောက်ကားလမ်းကို3လကြာပိတ်ထားခဲ့တော့ကလည်းဥတာအုံမြို့မှာအခြေခံစားတောက်ကုန်73စီနဲ့ကုန်ပစ္စည်းတွေပြက်လက်ခဲ့ပြီးကုန်စည်နှုန်းတွေအစမတန်မြင့်တက်ခဲ့ပါတယ်။တိုက်ပွဲကြောင့်3လနီးပါးပိတ်နေတဲ့ဒီလမ်းကိုဇွန်လ10ရက်နေ့ကနှစ်ဖက်တပ်တွေကပြန်လည်ဖွင့်လှစ်ပေးခဲ့ပေမယ့်ဇူလိုင်လဆန်းပိုင်းမှာပဲတဘာဝဘေးရန်တွေရဲ့ကြောင့်လမ်းပြန်ပိတ်ပြီးကုန်သွယ်မှုတွေထပ်မံရပ်ဆိုင်းသွားတာပါ။လက်ရှိမှာတော့ဥတာအုံမြို့မှာဒက်စီဒပ်ဘလင်း7,000နဲ့စန်တာ8ကို7,000ခွဲအထိပေါက်ဈေးရှိနေတယ်လို့ဒေတာခန်တွေကပြောပါရယ်။မြစ်ကြီးနားမြို့ရှိမြို့ပေါ်ရက်ကွက်အချို့ရင်းနှီးမြုပ်ခဲ့ပြီးနောက်73စီတဲဆောင်ရေးရင်တွေအဝင်နေပါနေက73စီဈေးတွေမြင့်တက်လာနေတာဖြစ်ပါရယ်။မြစ်ကြီးနားမြို့မှာပြီးခဲ့တဲ့ဇွန်လ29ရက်ကစတင်က AR မြစ်ရေတိုးလာပြီးမြစ်ကြီးနားမြို့ပေါ်ရက်ကွက်တွေမှာရင်းနှီးမြုပ်ခဲ့ပြီးရေပြန်ကျသွားချိန်မှာတော့73စီရှာပါမှုနဲ့အတူကုန်စည်နှုန်းကြီးမြတ်မှုတန်ကိုပါခန်းစားနေကြရတာဖြစ်ပါတယ်ဆက်လက်ပြီးအပတ်စဉ်ကဏ္ဍအနေနဲ့မြစည်းမနဲ့တကောခေါ်တန်အွန်လိုင်းမဂ္ဂဇင်းတို့ပူးပေါင်းစီစဉ်တင်ဆက်ထားတဲ့နှွေဦးခေါ်တန်မှုပညာကဏ္ဍကိုနားဆင်ကြမှာပါရှင်မင်္ဂလာပါခင်ဗျာမြစည်းမသတင်းဌာနနဲ့တကောခေါ်တန်အွန်လိုင်းမဂ္ဂဇင်းကိုပူးပေါင်းတင်ဆက်တဲ့မြို့ဦးခေါ်တန်အမှုပညာကဏ္ဍကနေကြိုဆိုပါရစေမြို့ဦးခေါ်တန်အစီအစဉ်58ကြိမ်မြောက်ဖြစ်ဒီကနေ့နားဆင်ဖို့အစီအစဉ်ပတင်းသုံးသက်ချက်ဆောင်းပါးတစ်ပုဒ်နဲ့ကြပြားတစ်ပုဒ်ကိုရေးချဲထားပါတယ်ခုရင်ဆုံးနားဆင်ရမယ်မြို့ပြညာဆိုတဲ့အစီအစဉ်ကို SWN ကရေးပွဲပြီးလင်းထက်ကခန်းစားရွတ်ဆိုထားပါတယ်မြို့ပြညာ SWNတိတ်ဆိတ်လွန်သဖြင့်တိုင်ကန့်နိုင်မှစက္ကန့်သွားလက်တံမီတံနှင့်အသက်ရှူတံကိုကျေလောင်စွာချရသည်
တနေ့လုံးရွာထားသောမိုးအရှင်ကြောင့်လမ်းသည်ဆွတ်ဆွတ်ဆိုနေသည်တခါတရံလမ်းရှင်းသဖြင့်ဖြတ်မောင်းသွားသောကားများ၏အတန်ကို၎င်းအိမ်မြောင်ဆုပ်ထိုးတန်ကို၎င်းပြည်ပြင်းစွာကြားရသည်မိုးအရှင်ကြောင့်ပုံမှန်ကြားနေကြဖြစ်သည့်လမ်းမီဂီတာဝိုင်းများ၏ဖျော်ဖြေတင်ဆက်မှုစိတ်ငြိမ်နေသည်ငါတို့ကအနာသိမ့်ခံထားရတာလေငါတို့ကမြို့ပြတွေကပြိနစ်ခံသူတွေလေလမ်းမီမှာဝိုင်းဖွဲ့တီဆူမှုတွေဘယ်လိုလုပ်နိုင်မှာလဲလူများအတန်များเจ้าหยาม้าต้นไตยงกันถั่วลานิดออเซมบีมุม้าซีเกรทงวยม้าถั่วขวาตวาดุม้าถั่วขวาเยอติ่นผิดนิดุม้ามะเปียวผิดตอสกาม้านุ๊กเส่มุม้าฉินม้าหน้าซีเตียาจินม้าโทจินเสียแม็กขวัญม้าลูจีนิลุงเหงจ้ากาสะสนยีม้าลุงเหงจินจินแท่มุม้าช้องซูดันม้าควยอูดันม้าซีซียีชินิดอพะนันม้าโทพะนันม้าโกซีดอลุม้าโทลุม้าอีบวะโทโรม้าမစီအပေါင်းလိုက်ရှိနေသောစာအုပ်စာတမ်းများအဆိုင်မတ်များဤစဉ်လှုပ်ဆောင်ရင်ခြာရည်ထားသည့်စည်းရင်းများအစီအခံစာများပင်ကနံများဓာတ်ပုံများဤပြီးမှဝေးသွားသူများမနီးခင်ကလေးကဝေးနေသူများစောက်လွဲလမ်းပြီးခွေးများလူအမိုက်များလူမလိုက်များလူလက်တန်းစားများပိုးအောက်ချီကလူများတရားများတာမှုမရှိသောအခြေအနေများမျိုးများတွင်နေထိုင်၍စစ်ပွဲရိုက်ခတ်မှုကိုဝန်းနှင်းစွာစိုးစိတ်တိုးထိတ်နာကျင်နေသူများပိရာကျအောင်မှာဆောက်လုံမလုပ်တတ်သောတာဝန်ရှိသူများလူနှဲငယ်ကိုသာပျော်ရွှင်စေခဲ့ပြီးအများစုကိုစည်ရင်၍အနာဂတ်အတွက်မျှော်လင့်ချက်ပျောက်ဆုံးစေခဲ့သောအာဏာသိမ်းမှုဖြစ်စဉ်ဖြင့်ရန်ကုန်မြို့၏မြို့ပြညသည်တိတ်ဆိတ်ငြိမ်သက်နေပါသည် SWNG ဖွဲ့ပြီးလင်းထက်ခန်းစားယူဆိုထားတဲ့မြို့ပြညဆိုတဲ့အစည်းကိုနားဆင်ကြရတာပါဆက်လက်ပြီးစာရေးသူကျော်စောခိုင်ရဲ့အရှိကိုလျှောက်ပါလို့အနောက်ကိုတဲ့မျောလိုက်ရင်ဆိုတဲ့သတင်းသုံးသပ်ချက်ဆောင်းပါးကိုကျွန်တော်မြင့်ထက်အောင်ကရွတ်ဖတ်ထားပါတယ်နားဆင်ပါခင်ဗျာအရှိကိုလျှောက်ပါလို့အနောက်ကိုတဲ့မျောလိုက်ရင်သတင်းသုံးသပ်ချက်ဆောင်းပါးကျော်စောခိုင်ရခိုင်မှာဒရဇက်မျိုးသိန်းတိုက်ပွဲတွေရှိနေပြီးကချင်မှာပုံမှန်စခန်းတွေကိုသိမ်းနေတာကလွဲ့ရင်ပြီးခဲ့တဲ့ရသက်ရက်နှစ်ပတ်သုံးပတ်ဟာဘူကန်တို့ကြောက်တော်တို့စတဲ့တိုက်ပွဲတွေနဲ့ရှင်ကြည့်ရင်ရန်လှုပ်တဲ့အနေအထားမှာမရှိတဲ့သဘောမျိုးလို့တွေ့ရတယ်ဒီလိုအခြေအနေကနေဇွန်လ23 24ရက်လောက်ကစပြီးရမ်းမြောက်တိုက်ပွဲတွေပြန်ဆမယ်လို့အတန်းတွေကြဲကြဲလောင်လောင်ထွက်လာပြီးစစ်ပြင်းနေတဲ့သတင်းတွေတွေ့လာရတယ်ဇွန်25မှာတိုက်ပွဲတွေတကယ်စပြီး26မှာတော်တော်ရှည်ရလာတယ်နောင်ချူကြောင်မဲဤကတဲ့ဘက်ကခမန်းခဲ့တယ်လို့ဤဦးတွင်လာရှိုးလန်ကြားကနောင်ချူနဲ့ကြောင်မဲမျိုးတွေမှာတိုက်ပွဲတွေပြင်းထန်လာတယ်စက်ကဆရဲ့စစ်များဦးကမန်းကနေရှမ်းဖြစ်ပေမဲ့ဒေါ်လိုင်းတပ်သားတွေကစန့်ကျင်ဘက်ကိုရည်ရွယ်နေတာဖြစ်တယ်။သူတို့ဟာမန်းကိုပြူးလွင်ဘောက်ကနေဝင်ဖို့ထပ်မံကြိုးစားလာတဲ့သဘောဖြစ်တယ်။ဒါကြောင့်တစ်တုံညာနှစ်ခွန်စစ်စင်ရေးဒုတိယလိုက်လို့ခေါ်တာကစီလျော်မှုရှိတယ်လို့ပြောရမှာပါ။အခုပဲရှိတယ်။ AA ဟာရခိုင်မှာတိုက်နေပြီး MNDA ကကိုးကန့်လာရှူပိုင်းကိုပိုးပြီးအားပြုတဲ့သဘောရှိလို့ဒီတစ်ခေါက်မန်းအဝင်ဟာမြောက်ပိုင်းသို့မော်က KNL တဖွဲ့ရဲကိုအားပြုထားတာတွေ့ရမှာဖြစ်တယ် KNL နဲ့အတူမန်း PDF နဲ့ဓနုအဖွဲ့တွေပါဝင်တိုက်နေတယ်ဆိုတဲ့အတွက်ဒီတိုက်ပွဲဟာရှမ်းမြောက်ကနေမန်းအဝင်နဲ့အတူရှမ်းတောင်ဘက်ကိုပါဆက်မိသွားနိုင်တဲ့သဘောမျိုးရှေ့မှာတွေ့လာရနိုင်တယ်ဓနုရှမ်းပြည်မှာဝဟာကိုပိုင်အုပ်ချုပ်ခွင့်ရတိုင်းဖြစ်ပြီးရှမ်းမြောက်ကကိုပိုင်အုပ်ချုပ်ခွင့်ရဒေသဖြစ်တဲ့ကိုကန့်တအန်းနဲ့အတူရှမ်းတောင်မှာလည်းပအိုးနဲ့ဓနုရဲ့ကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေရှိတယ်ဓနုကိုကြည့်ရင်တက်မေမေရရမရှိပဲပြီးခဲ့တဲ့9နှစ်ကကြံ့ဖို့နဲ့ NLD ပါတီတွေအားပြိုင်နေရာကနေ2021ဆီယနာသိမ်းပြီးနောက်ပိုင်းမှာ PDF တပ်တွေစတင်ဖွဲ့စည်းလာတာတွေ့ရတယ်ပင်တရရွာငံကိုအခြေပြုပြီးဝေးလရေဦးတစ်ကျော်ကိုဖြန့်ကျက်ထားတဲ့ဓနုဒေသဟာမန်းဘက်မှာကြောက်စဲမြစ်တာမြို့တွေနဲ့ဆက်ဆက်နေတဲ့ဒေသဖြစ်တယ်လက်ရှိရှမ်းမြောက်တိုက်ပွဲမှာဝင်ရောက်လာနိုင်တာဖြစ်လို့ဒေါ်လာရေးတက်တွေနောင်ချိုကနေမန်းအဆက်ကိုဝင်လာနိုင်ပြီဆိုရင်ဓနုဒေသနဲ့ဆက်ပြီးအို PNL လူကတဆင့်ဘီယင်နီဒေသအထိရှေလျားတဲ့မန်းနဲ့နေပြီးတော့အရှိဘက်ကြောလုံးကိုစိုးမိုးခွင့်ရလာမှာဖြစ်တယ်။ဒီလိုဖြစ်လာဖို့ရှမ်းမြောက်ကဒေါ်လာရေးအင်အားစုနဲ့ရန်တောင်ကဓနုပအို PNL က KNDF2 ကိုဆက်ဆက်ဖို့ဆိုရမှာရေးပါတဲ့အင်အားစုက NUG ရဲ့ PDF တွေပဲဖြစ်တယ်လို့ဘယ်လောက်ဖြစ်လာနိုင်တယ်လဲဆိုတော့ကလည်းသူတို့အဓိကကြတဲ့သဘောတွေ့ရတယ်။ NUG ဘက်ကသတိထားရမှာကခုလှိုင်းအရှိန်ရလာမှာတအန်းကိုတရုတ်ကပြန်ထိန်းထားလာခဲ့ရင်နောက်ဘွယ်က EO တွေရဲ့ထောက်ပံ့နေခြင်းနဲ့သူကြီးရှစ်ဆက်တိုးနိုင်လားဆိုတာပဲ။
ဒါဟာပြည်သူညာနှစ်ခုဒုတိယလိုင်းရဲ့နောက်ဆက်တွဲစဉ်းစားထားရမယ့်ရင်းစင်ထားရမယ့်အချက်တစ်ခုအဖြစ်ရှိနေမယ်လို့ယူဆတယ်။တရုတ်ဟာစကားစကူကောဤအိုးတွေကိုပါချိန်နေတွေကြည့်ပြီးတက်အဆုံနဲ့ထောက်ခံလိုက်ပြားပေးလိုက်အလဲစီကစားနေတာဖြစ်တယ်။ရခိုင်ဘက်ကအတန်တွေရခိုင်နောက်ပိုင်းမှာနှစ်ပတ်ကျော်သုံးပတ်နီးပါးနေ့စဉ်ရက်ဆက်တိုက်ပွဲဖြစ်နေတဲ့မောင်းတော်ဟာကြလူကြခင်ပါပဲ။အချိန်ထဲမှာအေဘီလာဆန်းနဲ့ကတိုက်နေတဲ့အန်းအဝင်ကစကားဆရဲ့တော်ဟင်းတောင်ဘီဝါကုန်းကိုဇွန်24မှာအေအေကဒိမ့်ပိုက်လိုက်နိုင်ပြီဖြစ်လို့အန်းအဝင်လန်းပွင့်ပြီလို့လဲသတင်းတွေမှာဖော်ပြကြတယ်။နောက်ပိုင်းမှာမောင်းတော်ကဒီလာတဲ့ကြောက်ဖို့ရှိနေပြီးအန်းအဝင်ပြင်းစင်နေသလိုတောင်ပိုင်းမှာတန်တွဲလေစိတ်ကိုရထားပြီးတောင်ကုတ်ကိုစတိုက်နေတဲ့သတင်းတွေတွေ့လာရတဲ့အတွက်ဒဂိုင်းပြည်နယ်တစ်ခုလုံးဟာ2024မှာဆိုးတော့ဖြစ်ဖို့အတော်နီးစပ်လာတယ်လို့ယူဆရတယ်။ဒီတော့ရှမ်းမြောက်မှာတရုတ်ဖိထားရကဖော်ပြလိုက်တာဆိုရင်TNL ကမန်းအဝင်ကိုတိုက်နေတဲ့ဒီပိုင်းတစ်ထဲမှာဓာရှုကို MNDAA ကဓာပြီးရန်ထားနိုင်တယ်။ဒုတိယလိုက်မှာတရုတ်ဘယ်လောက်ထိပတ်သက်နေသလဲဆိုတော့ဓာရှုကိုကြည့်ပြီးသုံးသပ်ရမှာဖြစ်တယ်။သို့တော့ဓာရှုပဲဖြစ်ဖြစ်အန်းသို့မဟုတ်စစ်တွေပဲဖြစ်ဖြစ်ကြာသွားပြီဆိုရင်စစ်တပ်အတွက်စစ်တိုင်းတိုင်းသို့မဟုတ်ဒိုင်းမျိုးတော်တစ်ခုကိုစတင်ဆုံးရှုံးရပြီဆိုတဲ့သဘောဖြစ်ပြီးထိခိုက်ကြဆုံးတဲ့ဆင်းမှာစစ်ဗိုလ်ချုပ်အဆင့်အထိရောက်ရှိကောင်းရောက်ရှိလာနိုင်တယ်ဒီအချက်ကိုစကားစကားခံနိုင်ရင်ရှိတယ်ထိန်းထားနိုင်တယ်ဆိုရင်စစ်ပွဲကြီးတက်တက်နဲ့ဒေါ်လာရင်းအောင်မြင်ဖို့ဟာအချိန်ယူပြီးဆက်တိုက်ရဖို့ရှိတယ်အနောက်ဘက်နဲ့မြောက်ဘက်စစ်မျက်နှာတွေမှာစစ်တပ်ဟာရှေ့တိုးဖို့မဆိုထားနဲ့ခံတိုက်ထားနိုင်တယ်ဆိုရင်ပဲအတော်ဟုတ်နေပြီလို့ပြောရမှာဖြစ်တယ်ဒီအပိုင်းပြန်ပွင့်လာတဲ့ရှမ်းမြောက်တိုက်ပွဲတွေကတဆင့်မန်းနဲ့နေပြည်တော်ကိုရှေ့ဘက်တကြောကပါပိတ်ထားနိုင်ရင်စကားစဟာခံစစ်တက်တက်နဲ့ရေရှည်ပြည်တွင်းစစ်ကိုပဲရွေးချယ်ပါလိမ့်မယ်ဆွေးနွေးရေးဟာအခွင့်အရေးရှိသလားမေးရင်လက်ရှိစစ်တပ်ခေါင်းဆောင်မှုနဲ့ဆိုရင်ရှိလေမထူးဘူးလို့ပြောရမှာဖြစ်တယ်။နောက်ွယ်ကထိချုပ်ထားတဲ့စစ်တပ်ခေါင်းဆောင်မှုရောင်းဖို့ဆိုတာကလည်းစစ်တိုက်နေုံနဲ့မလုံလောက်ဘူး။စစ်တပ်အတွင်ပိုင်းသို့မဟုတ်လူဟောင်းတွေထဲမှာတကယ်ရှိနေတဲ့စန့်ကျင်ဘက်အင်အားစုကိုဒေါ်လာရေးဘက်ကဆွဲထုတ်စစ်ဆက်ဖို့လဲလိုမယ်လို့ယူဆတယ်။စာရေးသူကျော်စောခန့်ရဲ့အရှိကိုလျှောက်ပါလို့အနောက်ကိုရမျောလိုက်ရင်ဆိုတဲ့သတင်းသုံးသပ်ချက်စောမားကိုကျွန်တော်မြင့်ထက်အောင်ရွတ်ဖတ်ထားတာနားဆင်ကြရတာပါ The Call Call Than Online Magazine နဲ့မဇ္ဈိမသတင်းဌာနတို့ပူးပေါင်းတင်ဆက်တဲ့ຫນွေဦးခေါ်တန်ဥပညာကဏ္ဍကိုဆက်လက်နားဆင်နေရတာဖြစ်ပါတယ်အခုတခါနားဆင်ရမယ့်ခေါင်းစားကြသူများဆိုတဲ့ကဗျာကိုအောင်လွန်းကရေးဖွဲ့ပြီးမင်းချေကခန်းစားရွတ်ဆိုထားပါတယ်ခေါင်းစားကြသူများအောင်လွန်းအမေချက်လဲခေါင်းစားတာပဲခေါင်းချက်တော့လဲခေါင်းစားတာပါပဲခေါင်းစားရင်မင်းဖြစ်တယ်ဆိုလို့ဒီဘက်ခေတ်ဈေးရီထဲမှာခေါင်းတွေရောင်းကောင်းလိုက်တာလူတွေအကုန်လုံးခေါင်းမဲစားတော့တယ်ချက်ခေါင်းစားတဲ့သူတွေကကိုင်ညာချက်မှန်းသိလဲပါးနီတွေလိမ့်ပေးလိုက်ရင်ကိုလက်သီးလက်မောင်းတမ်းပြီးခွတ်ကြဝက်ခေါင်းစားတဲ့သူတွေကဝက်ဖေးလေးမေးလိုက်ဂူဂူခဲခဲအော်မီဝေဖန်လိုက်နဲ့မလုံမရှုပ်မပြုတ်ဆက်တွေခင်းကြစိတ်ခေါင်းစားတဲ့သူတွေကအချင်းရှိတိုင်းစားလို့စိတ်နဲ့ဇပွဲပေါ်မှာပွဲတော်တဲဖို့ပစက်ပြင်ဟန်ရေးပြနွားကောင်းစားပြီးခွေးလိုတွေးကြသူ့ထက်တက်နိုင်တဲ့သူတွေကပဇွန်တုတ်ကောင်းစားပြီးပဇွန်စီအောင်စကလုံးတွေထုတ်ပြကြကောင်းပြီထုံးစံအတိုင်းခက်ကိုအပြစ်ဖို့ရရင်အမီးချက်လဲကောင်းစားတာပဲခေါင်းချက်တော့လဲကောင်းစားကြတာပါပဲအောင်လုံးရေးဖွဲ့ပြီးမင်းချီခန်းစားရုပ်ဆိုထားတဲ့ကောင်းစားကြသူများဆိုတဲ့ကြ བྱ ာကိုနားဆင်ကြရတာပါမင်းစီမသတင်းဌာနနဲ့ The Call ခေါ်တန် online magazine တို့ပူးပေါင်းတင်ဆက်တဲ့ຫນွေဦးခေါ်တန်ဥပညာကဏ္ဍကိုအပတ်စဉ်ဗုဒ္ဓဦးနေ့ညနေ 6:00 နာရီခွဲကနေည 9:00 နာရီခွဲထိထုတ်လွှင့်နေတဲ့မင်းစီမရေဒီယိုအစီအစဉ်မှာစောင့်မျှော်နားဆင်နိုင်ပါတယ်ဒီအစီအစဉ်နဲ့ပတ်သက်ပြီးဒေါ်ရရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုလည်းကြိုးစားပါတယ်မင်းစီမရဲ့ email tv@minzima.com ကိုစာရေးသားပေးပို့နိုင်တယ်လို့ The Callခေါ်တဲ့ online magazine ရဲ့ Facebook မှာလည်းမှတ်ချက်ပြီးရေးသားနိုင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။ကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေ၊သတင်းဆောင်မာတွေ၊စက်တွေမင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြစီမရေဒီယိုဆောင်းပါရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါရစေရှင်။မြစီမရေဒီယိုရဲ့ဒီကနေ့မနက်အတွက်စီစဉ်ကတော့ဒီလောက်ပါပဲ။
မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ပြီးကနေကင်ဝေးပြီးကိုစိတ်နှပါကျမ်းမာချမ်းသာပါစေလို့မြစီမရေဒီယိုဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်မြန်မာပြည်ကလေးနဲ့တူရက်တီနေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကျမ်းမာကြပါစေရှင်မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108FM Facebook Page မြစီမ News in Bamix Facebook Page နဲ့မြစီမ 108FM Podcast Store မှာနားဆင်နိုင်ပါပြီ။